လက်ရှိပြည်တွင်းမှာရှိတဲ့လူဦးရေရဲ့85ရာခိုင်နှုန်းဟာတောင်သူလက်သမားများဖြစ်ကြပြီးလက်သမားတွေအတွက်စက်မှုပိုင်းဆိုင်ရာလက်ရစိုက်ပျိုးရေးနည်းပညာတွေပြန်ပွားဖို့တောင်သူတွေရရှိထားတဲ့အချက်လက်တွေဟာမယိုးဖလာလုတ်ကင်ခဲ့တဲ့အစင်းလောက်သာရှိနေသေးတယ်လို့စကိုင်းတိုင်းတောင်သူလက်သမားများတမကဥက္ကဋ္ဌဦးတင့်လွင်ကပြောပါတယ်။တကယ်စစ်မှန်တဲ့စိုက်ပျိုးရေးနည်းပညာတွေစက်မှုလက်ရကဏ္ဍရဲ့ဆက်ရဲနေရာသုံးဆက်မှုပိုင်းမှာတောင်သူတွေအနေနဲ့အားနည်းမှုတွေရှိနေသေးတာလည်းဖြစ်ပါတယ်။ဒါအပြင်စက်မှုလက်ရကဏ္ဍရဲ့ဆက်ရဲနေရာတွေကိုတောင်သူလက်သမားတွေအနေနဲ့ပိုင်ဆိုင်မှုအားနည်းနေသေးပြီးဆက်ရဲနေရာတွေကိုဝယ်ယူကအငှားလိုက်တဲ့ရင်းနှီးမြှုပ်နှံမှုပိုင်းသာရှိနေသေးတာလည်းဖြစ်ပါတယ်။ဒါကြောင့်အခြေခံကျတဲ့ဒေသခံတွေကိုစိုက်ပျိုးရေးနည်းပညာတွေစည်ရန်တရားသုံးစွဲမှုအပိုင်းတွေမှာအားကောင်းလာစေဖို့အတွက်ပြည်ဝဲတွေကနေဆက်ဆက်ပြီးဌာနဆိုင်ရာတွေနဲ့နိုင်ငံတော်ကကြီးမှုကနည်းပညာတွေပေးဖို့လိုအပ်ပါတယ်လို့စကိုင်းတိုင်းတောင်သူလယ်သမားများတမကဥက္ကဋ္ဌဦးတင်လွင်ကပြောပါတယ်။ဒါရေသုံးမယ်ဒါကုန်းသုံးမယ်ပေါ့ဒါ6သီးနှံသုံးမယ်ဒါအစိုးသီးနှံသုံးမယ်ပေါ့ဟိုဒီဘက်ဟိုတဘောတိုင်းနယ်ပြည်နယ်အားလုံးမှာတဘောဝဟိုရင်းပြေဒေသတွေကမတူကြည်ကြဘူးရင်းပြေအနေထားတွေကမတူကြည်ကြဘူးဒေသကွာခြားချက်တွေရှိတယ်အဲ့ဒီဒေသမှာဆိုဒီပစ္စည်းဒီစက်ပစ္စည်းမျိုးသုံးသင့်တယ်ပေါ့အဲ့ဒီနိပညာတွေလိုအပ်နေတာဒါသမားတွေကိုအဲ့ဒါတွေကိုနိပညာပေးရမယ်နိုင်ငံတော်မှာစက်မှုလေယာဉ်ဝန်ကြီးဌာနရှိတယ်လေစက်မှုလေယာဉ်ဝန်ကြီးဌာနနဲ့ချိတ်ဆက်ပြီးတော့အဲ့ဝန်ကြီးဌာနကတော့ဒီဒေသကိုတော့တော့ဒီထွန်ဆက်ကဒီဆရာနဲ့ကကန့်ညီတယ်ပေါ့နော်ဒါတွေကိုတို့ဟိုလက်သမားတွေကိုတကယ်အသုံးပြုနေတဲ့လက်သမားတွေပေါ်မှာတကယ်လိုအပ်ပါတယ်အဲ့ဒီကိစ္စတွေတောင်သူလက်သမားတွေအတွက်ရွေးချယ်ဝယ်ယူလို့ရတဲ့အရေးအတွက်အမျိုးအစားတွေများစွာရှိသလိုအရေးကြဝယ်ယူနိုင်တဲ့စနစ်များလည်းရှိလာပါတယ်။ဒါကြောင့်တောင်သူလက်သမားတွေအနေနဲ့လေယာသုံးဆက်ရန်နေရာတွေကိုဝယ်ယူမယ်ဆိုတာကမိမိတို့နဲ့တင့်တော်တဲ့ဆက်အမျိုးအစားကိုမှန်ကန်တဲ့ရွေးချယ်မှုပြုလုပ်ပြီးမှဝယ်ယူစေချင်တယ်လို့ကူကူရာမြန်မာရဲ့ marketing manager ဖြစ်သူကိုကျိုးကပြောပါတယ်။ကိုနဲ့တင့်တော်မဲ့ဒီဆက်အမျိုးအစားကိုမှန်ကန်တဲ့ရွေးချယ်မှုမျိုးပြုလုပ်ပြီးတော့မှာပေါ့တေချာဝယ်ယူစီမှာလဲသူမှာအဓိကပြောချင်တာကျွန်တော်ကိုကစိုက်မှာလဲလာရလာအဲ့မှာမူတည်ပြီးတော့လဲထုံဆက်ဝယ်မှာလာရထုံဆက်ဝယ်မှာလာပေါ့နော်အဲ့အားလေးကိုအဓိကခွေးဝဲချာချာတီးမြင်ပြီးတော့မှာဝယ်စီချင်ပါလဲဆိုတော့အရွေးမမားစီချင်ပါဘာလို့တချို့တောင်လူတွေတော်တော်များများသူကဆက်အကြီးတွေကိုပို့ပြီးတော့သဘောကျတဲ့အချိန်မှာတကယ်တမ်းလုပ်ငန်းခွင်မင်းကြာမအက်ဆက်တာတွေရှိတယ်မလိုအပ်ပဲနဲ့ဒီဆက်တံမိုးတွေရင်းနှီးမြှုပ်နှံတာရှိတယ်အဲ့မှာပြန်ပေးဖို့ကြတော့သူတို့စီမှာဒီဝင်ငွေကအလောက်ထိသူတို့မျိုးမန်းတာလောက်မရတဲ့အတွက်ကြောင့်တောင်သူတွေလို့ပေါ့ဒီပြန်ပြီးတော့အကုန်လုံးမပေးဆက်နိုင်မနဲ့အကျွေးတင်ပြီးတော့ဟိုဒုက္ခရောက်တဲ့တောင်တွေလည်းအများကြီးရှိပါတယ်ဆိုတော့အဲ့ဒီကြောင့်ဒါဆက်တွေဝယ်မယ်ဆိုရင်လည်းဒီနားလေတက်ကြွနဲ့လူတွေနဲ့ပေါ့နော်ကိုယ်စလဲတွေနဲ့တော့တော့ဒီပတ်ဝန်းကျင်မှာတုံးနေတဲ့လူတွေရဲ့ဟိုဘူတူတာတို့ဘာလို့ပေါ့နော်ကျွမ်းကျင်တဲ့လူတွေနဲ့လည်းဒါတိုင်ပြီးတော့မှဒါအမှန်ကန်တဲ့ဆက်မျိုးဒါရွေးချယ်သုံးဆွဲကြဖို့ကျွန်တော်အနေနဲ့ဒါတိုက်တွန်းလိုပါတယ်လို့နော်လေယာဉ်သုံးစက်ပစ္စည်းတစ်ခုရဲ့တန်ဖိုးအပေါ်မှာအနည်းဆုံး28နှစ်အရေးကြတဲ့အရုံးနှုံးတက်တာစွာပေးပါကတောင်သူလယ်သမားတွေအနေနဲ့လေယာဉ်သုံးစက်ပစ္စည်းနဲ့နည်းပညာတွေကိုပုံမိုစိတ်ဝင်စားလာနိုင်တယ်လို့စကိုင်းတိုင်းတောင်သူလယ်သမားများတမကဥက္ကဋ္ဌဦးတင်လွင်ကပြောပါတယ်။မီယိုဖလာနွားများနဲ့လောက်ကင်လာခဲ့ပေမဲ့အခုနောက်ပိုင်းမှာနွားများနေပါသွားတာကြောင့်ဆယ်ရန်နေရာနဲ့လောက်ကင်ရတာများလာတဲ့အတွက်တောင်သူတွေအနေနဲ့ဆယ်ရန်နေရာများလိုအပ်လာပါတယ်။ဒါကြောင့်နိုင်ငံတော်ကပဲအဓိကထားလုပ်ပေးပြီးကုမ္ပဏီနဲ့ချိတ်ဆက်တဲ့နေရာမှာလယ်သမားတွေအမှန်တကယ်လိုအပ်တဲ့အသုံးပြုနိုင်တဲ့တန်ကြီးတစ်ခုသုံးဆမှုနည်းပညာတွေပေးနိုင်ပါကတောင်သူလယ်သမားတွေအနေနဲ့ပုံမိုစိတ်ဝင်စားလာမှာဖြစ်တယ်လို့တကယ်အကျိုးရှိလာမှာဖြစ်တယ်လို့စကိုင်းတိုင်းတောင်သူလယ်သမားများတမကဥက္ကဋ္ဌဦးတင့်လွင်ကပြောပါတယ်